ရုရှားဟာကုလသမဂ္ဂကဂျာဝင်ဆေးဆက်ပေးခဲ့တဲ့ယူကရိန်းနဲ့နှံစားတင်းနှံတင်ပို့ခွင့်သဘောတူညီချက်ကနေနှုတ်ထွက်ခဲ့ပြီးတဲ့နောက်ဖွံ့ဖြိုးဆဲနိုင်ငံတွေမှာအစာရေစာငတ်မော့ခေါင်းပေါင်းမှုအခြေအနေကိုဂရုမစိုက်ဖို့ဆုံးဖြတ်ခဲ့တယ်လို့အမေရိကန်ကနိုဝင်ဘာ1ရက်ကဆွတ်ဆွဲခဲ့ပါတယ်ဇော်လိုင်လာအတွင်းကတူရကီနဲ့ကုလသမဂ္ဂတို့ကဂျာဝင်ဆေးဆက်ပေးခဲ့တဲ့ရုရှားနဲ့တူရကီအကြားနှံစားတင်းနှံတင်ပို့ရေးသဘောတူညီချက်ကနေနှုတ်ထွက်ကြောင်းပြီးခဲ့တဲ့သတင်းပတ်ကောင်မှာရုရှားကကြေညာခဲ့ပြီးတဲ့နောက်နိုဝင်ဘာ2ရက်မှာယူကရိန်းရဲ့နှံစားတင်းနှံတွေတင်ပို့မှုရပ်တန့်သွားခဲ့ပါတယ်။ဒီသဘောတူညီချက်ကိုအနှောက်အယှက်ဖြစ်စေတဲ့ရုရှားအစိုးရရဲ့ဘလို့ဆုံးဖြတ်ချက်မဆိုဟာရုရှားအနေနဲ့ဂရုမစိုက်ဘူးဆိုတာကိုပြသရာရောက်တဲ့အစီရင်ခံစာတစ်ခုဖြစ်ပါတယ်လို့အမေရိကန်နိုင်ငံသားရေးဌာနရဲ့ပြောရေးဆိုခွင့်ရှိသူ Ness Price ကပြောကြားခဲ့ပါတယ်။ရုရှားဟာကမ္ဘာကြီးငတ်မော့ခေါင်းပေါင်းမဲ့အရေးကိုဂရုမစိုက်ပါဘူး။ရုရှားဟာလူတွေစားလောက်ငတ်မော့မဲ့အရေးကိုဂရုမစိုက်ပါဘူး။ရုရှားဟာကမ္ဘာစားနပ်ရိက္ခာမလုံခြုံမှုအကျပ်တဲပုံမှုဆိုးရွားလာမယ်ဆိုရင်တော့ဂရုစိုက်မှာမဟုတ်ပါဘူးလို့ Price ကသတင်းတောက်တွေကိုပြောပါတယ်။နှံစားသီးနှံတင်ပို့ရေးသဘောတူညီချက်ကိုပြန်လည်အသက်သွင်းလိုတဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ရဲ့အားထုတ်ကြိုးပမ်းမှုတွေကိုအမေရိကန်ကထောက်ခံပြီးမိမိတို့အတွက်အသုံးဝင်မယ်လို့ယူဆထားတဲ့ဂူတာရက်စ်ရဲ့ထင်မြင်ချက်အားလုံးကိုလှုံ့ဆော်သွားမယ်လို့ Price ကပြောကြားခဲ့ပါတယ်။ရုရှားကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရယူကရိန်းဒရုန်းတစ်စင်းတိုက်ခိုက်မှုလို့ဆွဆဲခံခဲ့ရတဲ့တိုက်ခိုက်မှုတစ်ခုမှာခရိုင်းမီးယားကမ်းလွန်မှာစိုက်ကပ်ထားတဲ့ရုရှားရဲ့ပင်လယ်နက်စစ်သင်္ဘောအုပ်စုတိုက်ခိုက်ခံရမှုကြောင့်ယူကရိန်းနဲ့နှံစားသီးနှံတင်ပို့မှုသဘောတူညီချက်ကိုဆိုင်းငံ့ကြောင်းဖော်ပြခဲ့ပါတယ်။ယူကရိန်းဟာခရိုင်းမီးယားမှာရုရှားသင်္ဘောတွေကိုတိုက်ခိုက်ဖို့နှံစားသီးနှံတွေတင်ပို့တဲ့လမ်းကြောင်းကိုအသုံးပြုနေတယ်လို့ရုရှားကဆွဆဲခဲ့ပြီးတဲ့နောက်ရုရှားသမ္မတဗလာဒီမာပူတင်ဟာဖေဖော်ဝါရီလက၎င်းကျင်းကျော်ခဲ့တဲ့ယူကရိန်းထံကနေလုံခြုံရေးအာမခံချက်တွေကိုတောင်းဆိုခဲ့ပါတယ်။ Price ကတော့ရုရှားဟာဒီတောင်းဆိုချက်နဲ့ချင်းချောက်နေတာဖြစ်တယ်လို့အောက်တိုဘာ31ရက်ကဆွဆဲခဲ့ပါတယ်။နိုဝင်ဘာ1ရက်မှာအမေရိကန်အနေနဲ့စီမံဆောင်ရွက်မှုလုပ်ငန်းစဉ်မှာအပြောင်းအလဲတွေရှိလာပါကထောက်ခံမှာဟုတ်မဟုတ်မေးမြန်းခံရချိန်မှာ Price ကစီမံချက်တွေဟာအလုပ်ဖြစ်ကြောင်းဖြေကြားခဲ့ပါတယ်။ယူကရိန်းရဲ့နှံစားသီးနှံမက်ထရစ်တန်ချိန်10သန်းနီးပါးကိုတင်ပို့နိုင်ခဲ့ပြီးယူကရိန်းစစ်ပွဲကြောင့်ကမ္ဘာလုံးဆိုင်ရာစားနပ်ရိက္ခာဈေးနှုန်းတွေမြင့်တက်မှုကိုဖြေလျှော့ရမှာအထောက်အကူဖြစ်စေခဲ့တယ်လို့ Price ကပြောကြားခဲ့ပါတယ်။